ြင်သစ်သမ္မတမက်ခရွန်အပေါ်လူလူကြိုက်နှစ်သက်မှုဟာစံချိန်တင်ကြဆင်းနေတယ်လို့မတ်လ23ရက်နေ့ကထုတ်ပြန်ခဲ့တဲ့လေးလာချက်စစ်တမ်းတစ်ခုမှာဖော်ပြထားပါတယ်ပြင်သစ်သမ္မတမက်ခရွန်ရဲ့ပြည်ပြင်ပြောင်းလဲဆိုင်ရာမူဝါဒတွေကိုစန့်ကျင်တဲ့အနေနဲ့အစိုးရအဝန်ထမ်းတောင်းပေါင်းများစွာဟာလမ်းမပေါ်ထွက်ဆန္ဒပြခဲ့ပြီးနောက်တရက်အကြာမှာမက်ခရွန်နဲ့ပတ်သက်ပြီးလူလူသဘောထားကောက်ယူမှုစစ်တမ်းပေါ်ထွက်လာတာလည်းဖြစ်ပါတယ်။ပြင်သစ်နိုင်ငံမှာအလုံးလက်မဲ့နှုံကြာဆင်းလာတာတွေနဲ့နိုင်ငံတကာအစ်စ်မမက်ခရွန်ဟာလှုပ်ဆောင်ချက်ကောင်းတွေပြသထားပေမဲ့ပြင်သစ်လူလူကတော့သူတို့ရဲ့သမ္မတအပေါ်စိုက်နှက်သက်မှုကြာဆင်းလာတာဖြစ်တယ်လို့လည်း BVA စစ်တမ်းကပြသထားပါတယ်။အသက်40အရွယ်ရှိပြီဖြစ်တဲ့သမ္မတမက်ခရွန်အပေါ်လူရုရဲ့စိုက်နှစ်သက်မှုဟာမက်ရှလာအတွင်မှာ300ခန်းလုံးကျဆင်းသွားပြီးလူရုစိုက်နှစ်သက်မှုတော့40ခန်းလုံးသာရှိတယ်လို့လည်း BVA စစ်တမ်းကဖော်ပြနေပါတယ်။ဒါဟာမက်ခရွန်နဲ့ပတ်သက်ပြီးပြီးခဲ့တဲ့နှစ်အကုန်ကကောက်ယူထားတဲ့စစ်တမ်းရဲ့ရလက်အောက်ကို12မှတ်ကျဆင်းသွားခဲ့တာဖြစ်တယ်လို့လည်းသိရပါတယ်။ယခုအခါပြည်သက်နိုင်ငံမှာသမ္မတမက်ခရွန်ကအလုံသမားနဲ့လူမှုဘဝဖူလုံရေးဆိုင်ရာပြုပြင်ပြောင်းလဲရေးကြေကြေပြင်းပြင်းလှုပ်ဆောင်နေမှုတွေကိုလူလူကသဘောကျနှစ်သက်ကြခြင်းမရှိဘဲကန့်ကွက်ဆန္ဒပြနေကြတယ်လို့သိရပါဗျ။